မင်္ဂလာပါညီမနာမည်မြတ်တနာထွေးပါရှင်ညီမရဲ့ sharing channel လေးကနေပြီးတော့ပြန်နေကြိုးဆိုပါရစေဒီ channel လေးကနေပြီးတော့ GIS နဲ့ပတ်သက်တဲ့ဘူးတုဒအကြောင်းအရာလေးတွေနဲ့ software tutorial video လေးတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေတွေအတွက်အသုံးတည့်မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါရစေเนาะဟုတ်ကဲ့ဒီ channel လေးကတင်ဆက်ပေးနေတဲ့ video လေးတွေကိုမလွတ်တမ်းကြည့်ချင်နေဆိုရင်တော့ခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့နဲ့เนาะဟုတ်ကဲ့ဒီနေ့ညီမပြောပြမယ့်အကြောင်းအရာလေးကတော့ညီမတို့ ArcMap ထဲမှာပေါ့เนาะ DEM တစ်ချက်ကိုညီမတို့ဒီ interest area တစ်ခုကို clip လုပ်ပြီးတော့မှညီမတို့ကွန်တိုရေးပြမှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့သဘောကျတယ်ဆိုလို့ရှိရင် like and comment လေးရေးပြီးတော့အားပေးခဲ့လို့ရပါတယ်ရှင်လုပ်ပြပေးစေချင်တာလေးတွေရှိလို့ရှိရင်လည်း comment မှာရေးပြီးတော့မေးထားခဲ့ပြီးလို့ရပါတယ်เนาะဟုတ်ကဲ့တူတူကြည့်လိုက်ရအောင်ပါရှင်ဒီကကတော့ ArcMap ထဲမှာပေါ့เนาะ blank map လေးတစ်ခုယူထားတယ်ပေါ့เนาะအဲ့တော့ကြတော့အရင်ဦးဆုံးညီမတို့folder connection လုပ်မယ်ပေါ့เนาะ folder connection ထဲမှာဒီမှာညီမဖွင့်လိုက်လို့ရှိရင်ဒီမှာညီမဒီထဲက training ဆိုတဲ့ folder လေးကို connect လုပ်ထားတယ်ပေါ့နော်သူ့ကိုဖွင့်ကြည့်လိုက်ရင်ဘာရှိလဲဆိုတော့ဒီမှာ ArcMap training ထဲမှာညီမတို့ control ဆိုတာလေးပေါ့နော် control ဆိုတဲ့ folder လေးရှိရဲ့အဲ့ folder လေးထဲမှာဒီမှာစပူဆိုတဲ့ shape file လေးရဲ့ပြီးတော့ကြတော့ညီမတို့ DEM တစ်ချက်ရေးထည့်ထားတယ်ပေါ့နော်အဲ့ဒါလေးကိုညီမတို့ဒီမှာ workplace ကိုခေါ်တင်ကြည့်ပါမယ်ဒါ DEM မှာဒါကတော့စပူသေးမျိုးနဲ့ရဲ့boundary shape file လေးပေါ့နော် DEM တစ်ချက်ကိုဘယ်လို download လုပ်ရမလဲဆိုတဲ့အကြောင်းကိုတော့ဒီမှာအရင်တင်ထားတဲ့ဗီဒီယိုတွေမှာရှိပါတယ်တော့ကြတော့ဒီမှာပေါ့နော်ဒါဆိုလို့ရှိရင်ဒီမှာ downloading and creating boundary shape file and mosaic DEM ဆိုပြီးတော့ဒီမှာဗီဒီယိုလေးလုပ်ပေးထားရပေါ့နော်အဲ့မှာတွက်ကြည့်လို့ရပါတယ်ဒီမှာ description မှာလည်းဒီ link လေးကိုဒီမှာ share ပေးထားပါမယ်တော့ကြတော့အရင်ဦးဆုံးညီမတို့ကဒီစပူတီမျိုးနဲ့စာလေးကိုညီမတို့ဒီ DEM ကိုညီမတို့ဖြတ်ထုတ်မယ်ပေါ့နော်အဲ့တော့ကြတော့ညီမတို့ကဘယ်သွားမလဲဆိုရင် Htwe box ထဲက Spatial Analysis Tool ဒီမှာ Htwe box ထဲက Spatial Analysis Tool ထဲက Extraction ဆိုတာရှိတယ်ဒီမှာ Extraction ထဲမှာ Extract by Max အဲ့ဒါလေးကိုယူလိုက်ပါတယ်ပြီးလို့ရှိရင် Import Raster ကညီမတို့ရှိနေတဲ့ဒီ Import Raster လေးကိုထည့်တယ်marks data ကြတော့ညီမတို့ဗာထည့်လဲဆိုရင်စပူလေးကိုထည့်လိုက်တယ်ပေါ့နော်ပြီးတော့ကြတော့ညီမတို့ raster တွေကိုညီမတို့ဒီ process လုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ညီမတို့ကနေရာကိုတော့မချိန်တော့ဘူးပေါ့နော်သူ့ရဲ့ default နေရာလေးအတိုင်းပဲပြီးတယ်ဘာလို့လဲဆိုတော့ raster တွေကို process လုပ်လို့ရှိရင်ညီမတို့တခြားနေရာတွေကိုပြောင်းပြီးတော့စေ့တဲ့အခါမှာအဆင်မပြေတာတွေဖြစ်တတ်တဲ့အတွက်ကြောင့်မို့လို့ညီမတို့သူပေးတဲ့ default နေရာလေးအတိုင်းပဲ default GTB ထဲမှာပဲညီမတို့စေ့ပါတယ် okay လို့ပြောလိုက်ပါမယ်ဒါဆိုဒီမှာ extra ဆိုပြီးတော့ define လေးရောက်လာပါပြီဒါလေးပြန်ပိတ်လိုက်မယ်ဒါလေးလည်းပိတ်လိုက်မယ်အဲ့တော့ဒါလေးကိုညီမတို့ remove လုပ်လို့ရပါပြီ right click remove သူ့ကိုညီမခဏပိတ်ထားလိုက်မယ်ဒါဆိုရင်ဒီမှာ extra လုပ်ပြီးပါပြီသူ့ကိုအောက်ချလာလိုက်မယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်တော့ညီမတို့ဒီ DEM ကိုတန်းပြီးတော့ညီမတို့ control ရှင်းလိုက်တယ်ပေါ့နော်အဲ့ကြလို့ရှိရင်ညီမတို့ကထွက်လာတဲ့ control line တွေက smooth မဖြစ်ဘူးပေါ့နော်အဲ့တော့ကြတော့မှညီမတို့ကအဲ့ line တွေကို smooth ပြန်လုပ်တာပေါ့ဒီနေ့ပြမယ့်နီလန်ကကြတော့ညီမတို့ကအရင်ဦးဆုံးဒီ DEM ကို statistic နီလန်နဲ့ညီမတို့က smooth ပြန်အရင်လုပ်လိုက်မှာပြီးတော့မှညီမတို့ကဆက်ပြီးတော့မှ control ရစ်မှာပေါ့နော်အဲ့တော့ကြတော့ညီမတို့အဲ့နီလန်လေးကိုစမ်းပြီးတော့လုပ်ကြည့်ရအောင်အဲ့တော့ဒီထဲက Htwe box ထဲကညီမတို့ Spatial Analysis Tools ထဲမှာမရှိလဲဆိုလို့ရှိရင် neighborhood ဆိုတာရှိရပေါ့နော်neighborhood ထဲကညီမတို့ focus statistics ဆိုတာရှိပါတယ်အဲ့ထဲမှာ import raster ကိုညီမတို့ကဒီ Htwe လေးကိုရွေးတယ်ပေါ့နော်ရွေးပြီးတော့ကြတော့ဒီမှာဒီ output raster ကတော့သူ့ရဲ့ default setting အတိုင်းပဲညီမတို့ထည့်လိုက်တယ်ပြီးလို့ရှိရင်ညီမတို့ဒီမှာheight နဲ့ width ပေါ့နော် height နဲ့ width ကိုညီမတို့က7 by 7ပေါ့နော်7 by 7လေးထားလိုက်တယ်ဒါကတော့ညီမလုံးရတာအဆင်ပြေမဲ့ဟာလေးကိုထည့်ပြီးတော့သုံးထားတာပေါ့နော်ဒီမှာ statistic နဲ့ပတ်သက်ပြီးတော့တိတ်ပြီးနားမလဲပါဘူးဒါသူများသုံးတာလေးကိုကြည့်ပြီးတော့ဒီလိုလေးလဲသုံးလို့ရပါလားဆိုပြီးတော့ဒီမှာပြန်ပြီးတော့စမ်းသုံးပြတာဖြစ်ပါတယ်အဲ့တော့ကြတော့ဒီလိုမျိုးဒီထဲမှာသုံးတဲ့နီလန်နေ statistic method တွေကိုသိချင်တယ်ဆိုလို့ရှိရင်တော့statistic ကိုဒီထက်ပိုပြီးတော့လေ့လာရမှာပေါ့နော်ဒီမှာကိုယ်တိုင်လည်းလေ့လာဖို့အတွက်စိတ်ကူးရှိပါတယ်အဲ့တော့ကြဆက်ပြီးတော့ညီမတို့ okay နေလိုက်မယ်ပေါ့နော်ဒါဆိုရင် smooth ဖြစ်သွားပြီပေးလိုက်မယ်ဒီမှာဒါကကြတော့ statistic smooth လုပ်ပြီးသားပေါ့နော်ဒါက smooth လုပ်ခင်အဲ့တော့သူ့ကိုညီမပိတ်ကြည့်လိုက်မယ်ဒီလိုလေးဖြစ်သွားတယ်ပေါ့နော်ဒီလိုလေးဖြစ်သွားတဲ့အပေါ်မှာညီမတို့က control လေးရေးကြည့်ကြမယ်
အဲ့တော့ကြတော့ကွန်တိုရစ်မယ်ဆိုလို့ရှိရင်ညီမတို့ကဘာသုံးလဲအခုမလိုတာတွေကိုအရင်ဆုံးညီမပြန်ပြီးတော့ဟိုလုပ်လိုက်မယ်ပေါ့နော် right click remove လုပ်လိုက်တော့မယ်ဒါဆိုဒါ smooth လုပ်ပြီးသားလေးရပြီပေါ့နော်အဲ့ပေါ်မှာညီမတို့ကဆက်ပြီးတော့ကွန်တိုရစ်မယ်အဲ့တော့ Htwe box တဲက Spatial Analysis Tools တဲမှာညီမတို့က surface ဆိုတာရှိတယ် surface တဲမှာကွန်တိုပါအဲ့ကွန်တိုထဲမှာ input raster ကကြတော့ခုနက smooth လုပ်ပြီးသား define လေးဖြစ်မှာပေါ့နော်ပြီးတော့ကြတော့ညီမတို့က output feature class ပေါ့သူကကွန်တိုကြတော့ထွက်လာမှာက vector ထွက်လာမှာဆိုတော့ညီမတို့ကနေရာပြောင်းစေလို့ရတယ်အဲ့တော့ညီမတို့ရဲ့ folder ထဲပြောင်းစေထားလိုက်မယ်ဆိုတော့ညီမကဘယ်ထဲမှာစေရလဲဆိုရင်ဒီတွေက training နဲ့ ArcMap training ထဲမှာကွန်တိုရှိရပေါ့နော်အဲ့ကွန်တိုထဲမှာပဲညီမကDOU ကကွန်တို1ဆိုပြီးတော့ညီမစေလိုက်မယ်ပေါ့နော်စေလိုက်မယ်ကွန်တို interval ကိုစပူကကြတော့သူကမြေပြက်နီးလောက်ပဲဖြစ်တာဆိုတော့1မဲ့ထားလိုက်မယ်ပေါ့နော်တိတ်ပြီးတော့အမှတ်ဆောင်မရှိဘူးအဲ့တော့ကြတော့ညီမတို့သွားမယ်ပြီးရင် environment နဲ့ဝင်မယ်ပေါ့နော် environment နဲ့ဝင်ပြီးတော့သူကဒီမှာ processing extents ကိုလည်းငါတို့ဒီထဲမှာပေါ့နော်စပူနဲ့အတူတူပဲပေးလိုက်မယ်ပေါ့နော်ဒီ process လုပ်မဲ့ extent ကိုလည်းပြီးလို့ရှိရင်ညီမတို့ကဘာထက်လုပ်မလဲဆိုတော့ raster analysis အဲ့ raster ပေါ်မှာ analysis လုပ်မှာပေါ့နော်နေရာလေးရလဲသူကဘယ်နေရာလေးလဲဆိုတော့ဒီစပူရဲ့ extent အတိုင်းလေးပဲစပူနေရာလေးအတိုင်းပဲဆိုတော့ဒီစပူကိုပဲရွေးပြီးတော့ညီမတို့control ပတ်မယ်ပေါ့နော်အဲ့တော့နှစ်ခုရွေးပြီးပြီဆိုရင်ညီမတို့ okay ပေးလို့ရပါပြီပြီးလို့ရှိရင်ညီမတို့ okay လိုက်တော့မယ်ဒီမှာ control 1ဆိုတာလေးတက်လာပါပြီဒီမှာပါဒီမှာ control ဒီမှာပေါ့နော်ဒီမှာဆိုလို့ရှိရင်ညီမတို့ကြည့်လိုက်လို့ရှိရင် control line လေးတွေကသူက smooth ဖြစ်တယ်ပေါ့နော်တောင်ချွန်းနေပါတယ်ညာတိတ်မရှိဘူးတကယ် control line လေးလိုမျိုးလေးပဲသူကသွားနေရပါပေါ့နော်ရေကညီမတို့ဒီ control 1ဆိုတဲ့ကောင်လေးကို attribute တွေပဲလေးဖွင့်ကြအောင် right click open attribute တွေပဲဒီမှာဆိုလို့ရှိရင်ညီမတို့ဒီ control အမြင့်နေပေါ့နော် control အမြင့်နေကိုသူကခဏန်းနေနဲ့ဖော်ပြထားတယ်ပေါ့နော်ဒီအချိန်နေမှာဆိုလို့ရှိရင်ညီမတို့ label တက်မယ်ဆိုလို့ရှိရင်ဒီမှာပေါ့နော်ဒီမှာ label တက်ပြမယ် right click properties ထဲမှာငါတို့label တက်လိုက်မယ်ပေါ့နော် label တက်လိုက်မယ်ပြီးလို့ရှိရင်ဒီမှာ label field ထဲမှာငါတို့ control ရွေးလိုက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဘယ်လိုဖြစ်မလဲတစ်ချက်ကြည့်မယ်အရာကိုငါတို့ကထားလိုက်ပါတော့ညင်သာအောင်လို့အဝါလေးပဲထားလိုက်မယ် apply okay ဒါဆိုလို့ရှိရင်ဒီမှာကြည့်ပါဦးcontrol ကြီးကကြည့်ရတာအရန်ရှုပ်ကြီးဖြစ်နေရပေါ့နော်ဟိုမြင်သာထင်သာလည်းမရှိဘူးဒီမှာကနန်းလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကြည့်ရအဆင်မပြေဘူးပေါ့နော်အဲ့တော့ကြတော့ပို့ပြီးတော့အဆင်ပြေအောင်လို့ညီမတို့ index control ဆိုတာလေးကိုသုံးပြီးတော့ညီမတို့ထပ်ပြီးတော့ control ရေးကြည့်ကြမယ်ပေါ့နော်အဲ့တော့ကြတော့ညီမဒီကောင်လေးကိုသူ့ကိုညီမ remove လိုက်မယ်သူ့ကို right click remove လိုက်တော့မယ်ပြီးရင်ညီမတို့နောက်တစ်ခါ control ပေါ့နော်နောက်ထပ် tools တစ်ခုနဲ့ control ရေးကြည့်ပါမယ်အဲ့တော့Htwe box တဲကဒီမှာပါSpatial Analysis Tools တဲက Surface တဲက Contour Web Area ပါအဲ့ကောင်လေးနဲ့တွားမယ် Input Raster ကိုဒီမှာ smooth လုပ်ထားတဲ့ DEM လေးကိုသုံးမယ်ပြီးလို့ရှိရင်ညီမတို့ဒီမှာစိတ်မဲ့နေရာကတော့ညီမတို့ဘယ်မှာစိတ်မလဲဆိုရင်ဒီထဲမှာပေါ့နော်ဒီထဲမှာညီမတို့ Contour index လို့ပေးလိုက်မယ်နော် DEX index လို့ပေးလိုက်မယ် save လိုက်မယ်ပြီးလို့ရှိရင်ညီမတို့ကဘယ်ကိုသွားမလဲဆိုတော့ဒီအောက်ပေါ့နော် base contour က0ကနေပဲစမယ် contour interval ကညီမတို့1ပေါ့နော်အဲ့လိုဆိုညီမတို့ကဟာလေ1 meter စီခြားပြီးတော့သွားတာဟုတ်ပြီးလို့ရှိရင်ညီမတို့အောက်ကိုဆင်းမယ် index contour interval ကကြတော့ညီမတို့ကဘယ်လောက်ပေးမလဲဆိုလို့ရှိရင်ညီမတို့9ခုကြားတစ်ခုစီသွားခြင်းနေပေါ့နော်အဲ့တော့ကြတော့ညီမ5လို့ပေးလိုက်မယ်5လို့ပေးပြီးတော့မှညီမတို့ဆက်သွားမယ်ပြီး environment တွေမှာခုနလိုပဲ processing extent ကိုညီမတို့စပူနဲ့ပေးမယ်ပေါ့နော်same as layer စပူပြီးလို့ရှိရင်ဒီမှာ raster analysis မှာလည်းဒီမှာ marks နေရာမှာဒီမှာစပူလေးကိုညီမတို့ထည့်ပြီးတော့control ပတ်လိုက်မယ် okay ပေါ့နော်ပတ်ကြည့်လိုက်မယ်ဟောရောက်လာပြီဒါဆိုဒါလေးကိုပိတ်လိုက်မယ်ဒါဆိုရင်ဘာကွာသွားလဲပေါ့နော်ညီမတို့ကြည့်ကြအောင်ဘာကွာသွားလဲဆိုတော့ဒီမှာသူ့ကိုညီမတို့ right click နဲ့မယ် right click နဲ့ပြီး open attribute တွေပဲဖွင့်ကြည့်လိုက်မယ်ဒါဆိုရင်ဒီမှာ type ဆိုတာတခုတိုးလာတယ်ပေါ့နော်ဘ
lu đô la lại để chơi gì mẹ thì mà bọn nó cố ra không cố ra shit ya type cả one này cố ra cố one này thì mà tây yaဖြစ်တဲ့ချိန်မှာ2ဖြစ်သွားတယ်ဒီမှာ101 1နေ102 103 104 105မှာ2ဖြစ်သွားတယ်အဲ့တော့じゃ तू က9နဲ့စားလို့ပြတ်တဲ့ဟာတွေ तू က type 2လို့ပေးထားတာပြီးတော့ကြတော့ तू ကကျန်တာတွေအကုန်လုံး type 1လို့ပေးတာပေါ့နော် type ကိုနှစ်ခုခွဲလိုက်တာ type ကိုနှစ်ခုခွဲလိုက်တဲ့အတွက်ညီမတို့က symbology ကိုခွဲလို့ရမယ်ပြီးလို့ရှိရင်ညီမတို့ label တက်တဲ့အချိန်မှာညီမတို့ခွဲပြီးတော့တက်လို့ရမယ်ပေါ့နော်အဲ့တော့じゃအခုတက်ကြည့်ကြမယ်ဒါလေးကိုပိတ်လိုက်တော့မယ်ပြီးလို့ရှိရင်ဒီမှာသူ့အရင်ဆုံးညီမတို့ symbology ပြောင်းမှာပေါ့အဲ့တော့ဒီကောင်လေးပိတ်လိုက်မယ်နော်မြင်သာသွားအောင်ကတ်လောက်တိတ်ပြီးဟုတ်ပြီပြီးရင်ညီမတို့သူ့ကိုညီမတို့ right click နှိပ်မယ် right click နှိပ်ပြီးတော့ properties လို့ပြောမယ်ပြီးလို့ရှိရင်ညီမတို့က symbology ရဲ့သွားကြမယ် symbology ရဲ့သွားပြီးတော့ categories ကိုရွေးမယ်ပြီးရင်ဒီမှာ value field မှာညီမတို့က control မရွေးဘဲနဲ့ type ကိုရွေးမယ် type က2မျိုးရှိရဲ့တော့ add of value ကိုနှိပ်လိုက်2မျိုးထွက်လာမယ်ကျန်တဲ့ other value ကိုညီမတို့ check mark လေးဖြုတ်ထားလိုက်မယ်ပထမဦးဆုံး1ပေါ့နော်1ကကြတော့ညီမတို့ဒီရိုးဗါလဲလဲ9နဲ့မပြတ်တဲ့ဟာတွေ9နဲ့မပြတ်တဲ့ဟာတွေက control တစ် line ပေါ့နော်ဒီလိုမျိုးလေးပေးလိုက်မယ်အဲ့ဒါကထားရပါတော့1နဲ့ပဲပေးလိုက်မယ် okay ပြီးရင်နောက်ထပ်တစ် line ပေါ့နောက်ထပ်တစ် line ကကြတော့ညီမတို့အနီလိမ်မော်လေးဆိုတော့ညီမတို့အနီရဲလေးနဲ့ပေးကြည့်လိုက်မယ်နော်အညိုလေးနဲ့ပေးကြည့်လိုက်မယ်ညိုလေးနဲ့ပေးလိုက်မယ်ပြီးလို့ရှိရင်သူ့ကိုကြတော့ညီမတို့က1.5 နဲ့ပေးလိုက်မယ်ပေါ့နော်နှစ်ခုထင်ရှားသွားအောင်အဲ့တော့じゃညီမတို့ဒီကြအောင် apply okay ဒါဆိုလို့ရှိရင်ညီမတို့က9ခုကြားစီတစ်ခါပေါ်တော့ပို့ပြီးတော့ဒီ control လေးကကြွလာပြီပေါ့နော်ကြွလာပြီလို့ယူဆလို့ရပါတယ်ပြီးလို့ရှိရင်ညီမတို့ဘာလုပ်မလဲ label တက်ကြမယ်ပေါ့နော်label တက်ကြမယ်ဆိုတော့じゃဒါကြီးကအခုကြတော့ဘယ်လိုဖြစ်နေလဲဆိုတော့ညီမအရန်ထင်းတယ်လို့ခံစားရတယ်အဲ့တော့ကြတော့သူ့ကိုညီမနည်းနည်းလေး short လိုက်အောင်မယ် 1.5 1ပဲထားလိုက်မယ် 1.1 လောက်ပဲထားလိုက်မယ် okay ရပြီနော်ဒီလောက်ဆိုနေတယ်အရင်ပြူလို့ပြတယ်မဖြစ်တော့ဘူးเนาะအဲ့တော့ကြတော့ညီမကဘာလုပ်ချင်လဲဆိုတော့အခု label တက်ကြမယ် label တက်မယ်ဆိုတော့ညီမတို့ control တွေကိုညီမတို့က label တက်ချင်တယ်ဆိုလို့ရှိရင်ညီမတို့ကအရင်ဦးဆုံးညီမတို့ကဒီမှာ layer ထဲမှာပေါ့เนาะ layer ထဲမှာညီမတို့က right click နှိပ်ပြီးတော့ properties လို့ယူတယ်ပြီးလို့ရှိရင်ဒီမှာပေါ့เนาะဒီမှာ standard label engine ဖြစ်နေတာ standard label engine ဖြစ်နေတာလေးကိုညီမတို့ကဘာလေးပြင်လိုက်မလဲဆိုတော့ဒီ map plus label engine ဆိုပြီးပြင်လိုက်တယ် apply okay ပေါ့เนาะအဲ့ဒါဘာဖြစ်လို့ပြင်လိုက်တာလဲဆိုတော့ညီမတို့ label တက်တဲ့အချိန်ကြာလို့ရှိလို့ရှိရင်ဒီပေါ့เนาะဒီ control line လေးတွေရဲ့ခြားထဲမှာပေါ့เนาะဒီလိုမျိုး label လေးတွေညီမတို့ကပုံမှန်အားဖြင့် label ထိုးတယ်ဆိုလို့ရှိရင် feature တွေအပေါ်မှာဘေးမှာအောက်မှာအဲ့လိုမျိုးတွေထိုးတာဟုတ်အဲ့တော့ဒီ map plus လေးကိုသုံးလိုက်မယ်ဆိုရင်ဒီ control line လေးတွေရဲ့ခြားထဲမှာဟိုသူက label လေးတွေလိုက်ထိုးလို့ရတယ်ပြီးတော့ကြတော့ control line တွေကသူကဒီလိုမျိုးနေရာအနှံ့မှာဒီလိုမျိုးတွန့်ခောက်ကွေးပြီးတော့ရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့သူကနေရာဝေးရှိရဲဆိုလို့ရှိရင်သူကနည်းနည်းလေးဝေးသွားပြီဆိုလို့ရှိရင်နောက်တစ်ခေါက်ထပ်ပေါ်အောင်လို့ဒီ map plus label engine တွေကသူကဖန်တီးပေးနိုင်တယ်ပေါ့နော်အဲ့ဒါကြောင့်မို့ညီမတို့ကဒီ control line လေးတွေကို label တက်မယ်ဆိုလို့ရှိရင်အဲ့ဒီ map plus label engine လေးကိုသုံးရတာပေါ့နော်သူကပို့ပြီးတော့ကြည့်ရတာပတာရပို့ဖြစ်တယ်ပေါ့နော် control line တွေတက်တဲ့အခါမှာအဲ့ဒါကြောင့်ညီမတို့ label တက်ကြည့်ကြမယ်အဲ့တော့အရင်ဦးဆုံးသူ့ပုံမှာညီမတို့ right click နှိပ်မယ်ပေါ့နော်ပြီးတော့じゃ properties နှိပ်မယ်ပြီးလို့ရှိရင်ညီမတို့ label တွေကိုသွားမယ်ပေါ့နော်label တွေကိုသွားမယ်ဆိုတော့ဒီမှာ label ရှိရဲအဲ့ label ထဲမှာညီမတို့ကဘာပြောမလဲဆိုတော့ label feature index လေးရအောင် click ပေးထားမယ်ပြီးရင်ဒီမှာ label of feature the same way အကုန်လုံး feature တွေအကုန်လုံး label တက်မှာမဟုတ်တော့ဘူးအဲ့လိုဆိုရှုပ်ရှက်ခတ်နေမှာဆိုလို့ညီမတို့ရဲ့ဒီ type 2ကိုပဲ label တက်မှာပေါ့နော်အဲ့တော့じゃညီမတို့ဒီမှာနောက်ထပ်တစ်မျိုးရွေးပေးတယ် define classes of features and label each class differently ပေါ့နော်အဲ့ဒါလေးကိုရွေးလိုက်တယ်ရွေးလိုက်ပြီးတော့မှညီမတို့ကဘာလုပ်မလဲဆိုရင်ဒီမှာ SQL query ဆိုတာရှိရဲအဲ့ကောင်လေးကိုနှိပ်ပြီးတော့မှညီမတို့ကသူ့ကိုပေါ့နော်ဒီကို label တက်ချင်တဲ့ဟာလေးကို setting ချမယ်ပေါ့နော်အဲ့တော့ကြတော့ဒီ type လေးကိုညီမတို့ရွေးလိုက်တယ်ပြီး equal ပြီးလို့ရှိရင်ဒီမှာ get unit value ရွေးရင်2ကိုနှစ်ချက်2လေးကိုယူလိုက်တယ်ပေါ့နော်ဒီမှာ2လေးရပြီဒါဆိုရင် okay ပေးလိုက်ဒါဆို type 2ကိုပဲ label တက်မယ်ဆိုတဲ့သဘောဖြစ်သွားတယ်ပေါ့နော်ပြီးလို့ရှိရင်အခုညီမတို့ကဘာဆက်လုပ်မလဲဆိုတော့ဘယ်နားလေးကိုနေရာချမလဲပေါ့နော်အရင်ဆုံး placement properties ထဲမှာဒီမှာဘာရှိလဲဆိုတော့
Maro label position ဆိုတာရှိတယ် label position ထဲမှာဒါလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာ control placement ဆိုတာရှိပါတယ်အဲ့ control placement လို့နှိပ်လိုက်ဒီမှာလေဒါဆိုလို့ရှိရင်ဒီ line တစ်လျှောက်မှာဒီကြားထဲမှာသူကထိုးပေးမှာပေါ့နော်အဲ့ပုံစံလေးထိုးပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ okay လိုက်မယ်ပြီးလို့ရှိရင်ဒီမှာ symbol မှာကြတော့ကျွန်တော်တို့ကဘာလုပ်မှလဲဆိုတော့ edit ဒီမှာဆိုလို့ရှိရင် control line တွေကြားထဲမှာခဏန်းလေးဝင်နေမယ်ဆိုလို့ရှိရင်သူကအရာကဒီတရောင်နဲ့ဆိုလို့ရှိရင်တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့ max လေးလုပ်မယ် edit symbol တွေနှိပ်ပြီးတော့ max ထဲမှာကျွန်တော်တို့ halo လေးကိုရွေးမယ် halo လေးကိုရွေးပြီးလို့ရှိရင်ကျွန်တော်တို့ကကြိုက်တဲ့ site ပြောင်းလို့ရတယ်ပေါ့နော်1အခုလောလောဆယ်တော့သူ့ရဲ့ setting တိုင်းကျွန်တော်2လေးနဲ့ပဲထားကြည့်လိုက်မယ် okay apply okay ပေါ့နော်ဒါဆိုရင်နည်းနည်းလေးဆွဲကြည့်လိုက်မယ်ဆွဲကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာပေါ့နော်ဒါဆိုရင်ဒီလိုလေးဆွဲကြည့်လိုက်ရင်ဒါဆိုပေါ်လာပြီဒီမှာဆိုရင်140ပြီးလို့ရှိရင်သူကဒီမှာနောက်ထပ်9 line ချတဲ့အခါမှာဒီမှာ145ပြီးရင်150ပြီးရင်150ပြီးလို့ရှိရင်ဒီမှာ155ပြီးလို့ရှိရင်160ဒါတက်သွားတာပေါ့နော်ဒီမှာ control line လေးတက်သွားတာဒီလိုမျိုးလေးတွေမြင်ရမယ်ပေါ့နော်ဒီမှာဒီအဖြူကြီးကအရမ်းများနေလို့ထင်လို့ရှိလို့ရှိရင်အဖြူကိုပြန်လျှော့ပေါ့နော်အဲ့ဒါဆိုရင်သူ့ကို right click properties ထဲမှာခုနကတော့ halo အဖြူကအရမ်းများနေပေါ့နော်အဲ့တော့ကျွန်တော်တို့ဒီထဲမှာ edit symbol ထဲမှာ max ထဲမှာဒီမှာ1လို့ပဲပေးလိုက်ပေါ့နော် okay နှိပ်ကြည့်လိုက်မယ် okay apply okay and ဒါလောက်ဆိုတော့ပဲပေါ့နော်ခုနဆိုအဖြူကြီးအရမ်းများနေဒါဆိုလို့ရှိရင် control line လေးကိုကြည့်ရတာsmooth လည်းဖြစ်သွားပြီlabel တက်ထားတာလည်းအဆင်ပြေသွားပြီပေါ့နော်ဒါဆိုလို့ရှိရင်သူ့နေရာလေးနဲ့သူ okay သွားပြီပေါ့နော်ဒီလိုလေးဖြစ်သွားပါပြီဒါကိုမှညီမတို့ကDEM နဲ့မလုပ်တော့ဘူးပေါ့နော်ပုံမှန် basement နဲ့လုပ်မယ်ဆိုလို့ရှိရင်လည်းငါတို့ DEM ကိုပိတ်လိုက်ပြီးလို့ရှိရင်ဒီမှာညီမတို့ basement လေးကိုတင်လိုက်မယ်ပေါ့နော် basement ကတော့တင်ရတာနည်းနည်းလေးကြာတယ်ပေါ့နော်internet line တွေကလည်းမကောင်းဘူးဆိုတော့ကြတော့ basement ကိုတင်ရနည်းနည်းကြာတယ်ဒါကြောင့်မို့လို့ညီမနောက်ဆုံးမှ basement ကိုတင်ပြတာပါဒါဆိုရင်ပေါ်လာပါပြီဒီအရောင်နဲ့ကြတော့ဒီမှာကွန်တိုကအောက်ခံအရောင်နဲ့အပေါ်အရောင်နဲ့ရောနေရပါတော့အဲ့တော့ညီမအရောင်လေးပြောင်းပေးပါမယ်သူ့ကိုညီမအပြလေးထားလိုက်မယ်အောက်ကအရောင်လေးကိုနော်တန်းရောင်လေးထားလိုက်မယ်โอเคဒါဆိုရင်ဘယ်နားမှာဘယ်လောက်အမြင့်ရှိနေလဲဆိုတာကိုညီမတို့ဆွဲပြီးတော့ညီမတို့ကွန်တိုကြည့်လို့ရမှာဖြစ်တယ်လို့ကိုလိုချင်တဲ့အပိုင်းတွေကိုဖြတ်ပြီးတော့ညီမတို့ layout map တွေထုတ်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ညီမဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်အားလုံးပဲသဘောကျလိုက်မယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်ကြာလို့ရှိရင်လည်းအသုံးတဲမဲ့ဗီဒီယိုလေးတွေနဲ့အတူတူပြန်လာခဲ့ပါအောင်မယ်အားလုံးပဲကျန်းမာပေးခင်ကြပါစေဘိုင်ဘိုင်ပါရှင်